ကချင်ပြည်နယ်နဲ့စကိုင်းတိုင်းဆက်ဆက်နေတဲ့ဒေသမှာပြီးခဲ့တဲ့မတ်လတတိယပတ်လောက်ကတည်းကဒီအပိုင်းထိစစ်ကောင်စီဟာကြီးတက်လေးတက်သုံးပြီးထိုးစစ်ဆင်နေပါတယ်။ရွှေကူ၊ကတာ၊ဗန်းမောက်၊အင်းတော်မြို့နယ်တွေမှာကချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ PDF တို့ပူးပေါင်းထားတဲ့အဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်နေတာပါ။စကိုင်းတိုင်းအင်းတော်မြို့နယ်နန့်သာရွာမှာဧပြီလ6ရက်နေ့ကစလို့ KIA နဲ့ PDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားနေတာကြောင့်နန့်သာအောင်ကုန်းအင်ပင်မော်တိတ်နဲ့ရွာသားရရွာတွေကဒေသခံ4000နီးပါးအိုးအိမ်ဆွန့်ခွာထွက်ပြေးနေရပြီးပြီးခဲ့တဲ့ရက်ပိုင်းအထိစည်ရဲတင်းမာနေတယ်လို့ဒေသခံတွေကပြောပါတယ်။ဒါကြောင့်အဲ့ဒီဒေသမှာဘေးလွတ်ရာထွက်ပြေးတင်းရှောင်နေရတဲ့အရက်သား1000ကျော်ရှိနေတယ်လို့သိရပါတယ်။ဧပြီလ9ရက်နေ့ကစစ်ကောင်စီဘက်ကလက်နက်ကြီးကြီးကြောင့်ရွှေကူမြို့နယ်မှာ4ယောက်ဗန်းမောင်မြို့နယ်မှာ2ယောက်စုစုပေါင်းအရက်သား6ယောက်တိဆုံးခဲ့ပါတယ်။မတ်လ23ရက်နေ့ကနေဧပြီလ8ရက်အထိရွှေကူမြို့နယ်မှာတိုက်ပွဲပေါင်း22ကြိမ်ဖြစ်ခဲ့တယ်လို့စစ်ကောင်စီရဲ့ဧပြီလ9ရက်နေ့သတင်းမှာဖော်ပြထားပါတယ်။ရွှေကူမြို့နယ်အရှိတ်ချမ်းကိုစစ်ကောင်စီတပ်မ88လက်အောက်ခံခလာရ30ခလာရ89နဲ့ခလာရ88တို့စစ်ကြောင်းထိုးဝင်လာတယ်လို့ဒီအထက်မှာစစ်ကောင်စီကလေကြောင်းကနေ15ကြိမ်တက်မနေပစ်ခတ်ခဲ့တယ်လို့အမြင့်ဖော်လို့တဲ့ရွှေကူ PDF ပြန်ကြားရေးတာဝန်ခံကပြောပါတယ်။ဒီမတ်23ကနေယနေ့ချိန်ကြီးဆိုလို့ရှိရင်တော့တိုက်ပွဲကလာ18ရက်ကြာမြင့်ပြီပေါ့နော်။တကြီးရဲ့ကြမင်းနဲ့နေရာမှာစံဖတ်စာကပထမဦးဆုံးဆုံးမဲ့တရားကြည့်ရတာဘက်ကိုစစ်ကြောင်းထိုးပြီးတဲ့နောက်ပိုင်းမှာဒါဝင်ဝါနောက်လက်ကြီးနဲ့လန်ပေါ့နော်ပြီးလို့ရှိရင်စီမူကြီးစီမူလေးမန်ဝဲတိတာမန္နာတိတော်မန်ခါသုံးခေါက်ဒီရွာတွေဆက်တိုက်ဆက်တိုက်ပြီးလို့ရတယ်လက်နဲ့ကြီးနေနဲ့ပြစ်ပြီးတော့မှတိုက်ခတ်ဝင်ရောက်ခဲ့တဲ့အခြေအနေဖြစ်တယ်ပြီးရင်လေကြောင်းနဲ့လည်းပြစ်တယ်လေကြောင်းနဲ့ရတာ6ရက်ပေါ့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လိုင်က NUG PDF နဲ့သူတို့ကိုကူညီနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုပြက်ပြက်သားသားအေးအေးယူဆောင်ရွက်သွားမယ်လို့မတ်လ28ရက်နေ့ကကျင်းပတဲ့88နှစ်မြောက်တပ်မတော်နေ့အခမ်းအနားမိန့်ခွန်းမှာပြောထားတဲ့အတိုင်းစစ်စင်ရေးတွေတိုးပြီးလှုပ်ဆောင်နေတာလို့မြင်တဲ့အကြောင်းလဲသူကပြောပါတယ်။စစ်ကောင်စီတပ်ဘက်ကလေးချောင်းကနေတိုက်ခိုက်တာရောမိရှို့တာကြောင့်ပါစီသာမန္နာစီတောင်မန်ခါစီမော်စတဲ့ရွာတွေကအင်ဂျင်600ကျော်လဲမိလောင်သွားတယ်လို့မန္နာရွာဒေသခံတူကပြောပါတယ်။ဒါကြောင့်အဲ့နာတဝိုက်ကရွာပေါင်း12ရွာကဒေသခံထောင်ထဲချီပြီးဘေးလွရာမြို့ပေါ်နဲ့တောတောင်တွေစီထွက်ပြေးတိမ်းရှောင်နေရလို့အဲ့ဒီလူတွေကိုအကူအညီလုပ်နေရတယ်လို့သူကပြောပါတယ်။ချက်ဆောင်နေကျွန်တော်တောထဲဘက်ကိုရှောင်နေပါတယ်။အစ်စ်ကြီးဒုက္ခလည်းခက်ခဲရတော့ကျွန်တော်တို့အစားအသောက်အရာတော့ခက်ခဲရှိတော့ပါတယ်။ဆေးတွေစားစရာစားမျက်ရည်ခါတွေအဲ့ဒီကျွန်တော်တို့ဒီဝက်ပြာထုံကြရာအမိုးတွေအမျိုးတွေပဲအမျိုးတွေတော့အကုန်လုံးလူကဒုက္ခဖြစ်နေပြီးနားမကျက်လူတွေကတော့ကျွန်တော်တို့တန်နိုင်တော့လေဝိုင်းဝန်းပန့်ပူးနေတာတော့လုံလုံးမလုံလောက်ဘူးပြီးပြီ။ KIA နဲ့ PDF တွေကအဲ့ဒီဒေသကိုခြေကုပ်ယူပြီးစကိုင်းတိုင်းကိုလက်နက်ခရံထောက်ပံ့တာတစ်မောင်ကိုထုတ်နေတာတွေရှိတယ်လို့စစ်ကောင်စီရဲ့သတင်းမှရေးထားပါတယ်။ရွှေကူ PDF ပြန်ကြားရေးတာဝန်ခံကတော့ခေအဆက်ဆက်တစ်ခိုးထုတ်တဲ့သူတွေကစစ်အာဏာရှင်တွေသာဖြစ်ပြီးသူတို့အနေနဲ့စစ်ကောင်စီကိုပဲအာယုံထားတိုက်ခိုက်နေတဲ့အတွက်တစ်ခိုးထုတ်ဖို့အချိန်မရှိဘူးလို့ပြောပါတယ်။စစ်ကောင်စီရဲ့ကချင်ပြည်နယ်ပြောရေးဆိုခွင့်ရှိသူလူမှုရေးဝန်ကြီးဦးဝင်းရဲထွန်းကတော့စစ်ရင်းနဲ့ပတ်သက်တာတွေသူမသိဘူးလို့ပြောပါတယ်။တိုက်ပွဲတွေနဲ့ကိုသိပြီဗျ။လုံမလေးဘာလို့လဲကတော့ဒီတိုက်ပွဲเนาะဒီနေ့တော်မှကျွန်တော်တို့အဲ့ဒီပြည်တော်စုပေါင်း100ကျော်အရင်တော့ကျွန်တော်တိုက်ပွဲရှောင်နေပြီ။အများကြီးအဲ့ဒါတွေနေရပြန်လို့တော့ကိုသွားထောက်ပံ့လိုက်ပြီ။ KIO သတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမကြီးနော်ဘူးကလည်းရွှေကူဘက်မှာနေတိုင်းလိုလိုတိုက်ပွဲဖြစ်နေတယ်လို့ပြောပါတယ်။ကြားရတလောက်ကတော့အဲ့ဘက်မှာ KIO နဲ့ရွှေကူ PDF တွေပူးပေါင်းတဲ့စစ်ကြောင်းပေါ့နော်။စစ်ကောင်စီစစ်ကြောင်းဒီအားလည်းတော်တော်လေးလှုပ်ရှားတာဟာကြားသိရပါတယ်ကျွန်တော်တို့တိုးထဲမှာလည်းဘုံမှာလှုပ်ရှားတာကြားရပါအဲ့တော့အဲ့ဒါကိုခုခံပြမတိုက်တဲ့တိုက်ပွဲတွေဖြစ်ပါတယ်အဲဘလောက်ထိသူတို့ကတိုက်ပွဲကပြင်းထန်လဲဆိုလို့ရှင်တော့နေ့တိုင်းနေ့တိုက်လို့ဖြစ်သွားတာပေါ့ဆိုတော့မနေ့ကတော့လေကြောင်းကနေလာပြမပစ်တာကြားရတယ်နောက်ပြီးတော့လူထုရဲ့အင်ဒီကိုလည်းထိတယ်ဆိုတာကြားရပါတယ်စကိုင်းတိုင်းဘက်မှာစစ်ကောင်စီကသူတို့လက်လွတ်လိုက်ရတဲ့နေမြေတွေကိုပြန်ပြီးစုမုံနိုင်ဖို့အင်အားတော်များများတုံးပြီးနယ်မြေရှင်းလင်းရေးလုပ်နေတာလဲကြားရတယ်လို့ပြောပါတယ်။ကချင်ပြည်နယ်နဲ့အဆက်စကိုင်းတိုင်းဗန်းမောင်မြို့နယ်မှာလဲမတ်လ23ရက်နေ့မှာစစ်ကောင်စီတပ်မ89တပ်မ69နဲ့သူတို့လက်အောက်ခံ SNA ရှမ်းနီတပ်တွေကအင်အားတော်များများနဲ့စစ်ကြောင်းထိုးခဲ့ပါတယ်။မတ်လ25ရက်နေ့ကနေမတ်လ30ရက်နေ့ထိ PDF တွေနဲ့တိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီကလေကြောင်းနဲ့ပါ2ကြိမ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတို့ကပြောပါတယ်။ဒါကြောင့်အရင်နှစ်တွေထက်ဒီနေ့မှာတိုက်ပွဲတွေပုံများနေတယ်လို့သူကပြောပါတယ်။အရင်နေ့ကတည်းကတော့ဒီနောက်လုံးမှာတော့တိုက်ပွဲကအခက်ဆင်းတဲ့လေပေါ့နော်။အဲဒီမှာနားရတဲ့လ19ရက်လောက်ငါပြန်ဖြစ်တဲ့အဲ့လိုမျိုးလေးပဲ
ဟိုစတိုက်ကိုဖြစ်ပေါ်နေပါဘူးသူတို့ပမာမှုတွေမှာဟိုကဒီစစ်ကောင်စီဘက်ကလူတွေဟိုအင်အားနေရာကျော်3000လောက်ရှိနေရှိနေပါတော့ဒီကွာတော့ဖြစ်အောင်ပါပါဒီသူတို့ဘက်ကအင်အားလက်ချံလည်းအခုဒီမပြတ်တည်တဲ့ခါကျတော့စကိုင်းတိုင်းကတာမြို့နယ်အင်းရွာအနားမှာတော့အေပလ၄ရက်နေ့ကစစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်တွေတိုက်ပွဲဖြစ်ခဲ့ပါတယ်အဲ့ဒီမှာစစ်ကောင်စီတပ်ဘက်ကလေကြောင်းကပါတိုက်ခတ်ခဲ့လို့ကလေးငယ်တူဒန်ရခဲ့တယ်လို့အဲ့ဒီနားကအင်းရွာရွှေပုံသာတပြေသာအလဲရွာပြင်းလေးပင်ဖုံကုံပေလန်းကုံကျွန်းတော်ကုံအစရှိတဲ့ရွာဆယ်ရွာလောက်ကအရက်သားတထောင်ကျော်ထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါတယ်ကချင်လူခွင့်ရေးစောင့်ကြည့်လေ့လာရေးအဖွဲ့ KHRW ရဲ့တာဝန်ခံကိုချက်ကော့ကစစ်ကောင်စီကရွေးကောက်ပွဲဖြစ်မြောက်ရေးအတွက်နေမြေရှင်းလင်းရေးလုပ်နေတာလို့ပြောပါတယ်ဒီကောင်ကလည်းဒီကောင်ကကြောပြီးစကားပဲရောပုံမှန်တို့ရဲ့ဒီကနေ့လောက်ထားလာတော့ရတဒေတာတွေပါဒီလေရင်နဲ့ဘုံကျရတယ်ဒီလိုဖြစ်လာတာအတိတ်ကသူကသူစားနေတာတခုတ်ဒီရုပ်ကောက်ပွဲဖြစ်မြောက်ရေးပေါ့အဲသူကတရားကိုလုံးနေတာသူကဒီကတော့သူနေပြီးသူရဲ့ဘောနောဒီကတရားလို့ဆိုလာပြည်ရပါတယ်စစ်ကောင်စီဟာခြေလင်းနဲ့တိုက်ဖို့ခတ်တဲ့အတွက်လေချောင်းသုံးပြီးပြည်သူတွေ PDF တွေနဲ့တိုင်းသားလက်နက်ကိုင်းတွေကိုချိန်ချောက်တိုက်ခိုက်နေတာလို့ပြောပါတယ် RFA ကလေ့လာချက်အရမက်စလာ23ရက်နေ့ကနေဧပြီလ10ရက်နေ့အထိရွှေကူဗန်းမောက်အင်းတော်ကတာမြို့နယ်တွေမှာစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်တာအကြိမ်20လောက်ရှိခဲ့ပါတယ်ဒီတိုက်ပွဲမှာ PDF အဖွဲ့ဝင်20ကျော်တေဆုံးပြီးစစ်ကောင်စီတပ်ဖက်ကအယောက်80လောက်တေဆုံးခဲ့တယ်လို့ PDF တွေကပြောပါတယ်စစ်ကောင်စီဘက်ကတေဆုံးတဲ့အရေးအတွက်နဲ့ပတ်သက်ပြီး RFA ကတီးခြားအတိမပြုတ်နိုင်သေးပါဘူးဒါပေမဲ့စစ်ကောင်စီကတော့ရွှေကူမြို့နယ်မှာသူတို့တပ်သားအချို့ထိကိုက်တေဆုံးထဏ်ရန်ရတာရှိတယ်လို့KIA နဲ့ PDF ဘက်ကအလောင်း18လောင်းနဲ့လက်နက်ခဲယမ်းတွေရခဲ့တယ်လို့ဧပြီလ9ရက်နေ့သတင်းမှာဖော်ပြထားပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတင်ပြပေးခဲ့တာပါ